ဒေါင်းတို့မျိုးဆက်တန်းချက်အဖွဲ့ဝင်တွေအပေါ်တက်မတော်ကပုံမှန်905ကကြီးနဲ့ဆွဲဆိုထားတဲ့အမှုကိုဒီကနေ့အောက်တိုဘာ30ရက်မှာရန်ကုန်မြို့မြန်ကုန်မြို့နယ်တရားရုံးကအလုံးနဲ့ထောင်တန်းတနစ်ချမှတ်ခဲ့ပြီးချုပ်ရက်ခံစား권ပြုခဲ့ပါတယ်အဆိုပါ၅ဦးကိုဒီကနေ့နေ့လယ်တနအီကျော်ကရုံးထုတ်ခဲ့ပြီးညနေ၄နာရီဝန်းကျင်မှာတော့အမိန့်ချမှတ်ခဲ့တာဖြစ်ပါတယ်ရုံးထုတ်ချိန်မှာဒီမိုကရေစီအရေးတက်ကြွလှုပ်ရှားသူတွေကဝင်းရင်ခဲ့ပြီးတရားရုံးကိုလာတဲ့အချိန်မှာပဲလုံခြုံရေးတွေတင်းကျပ်စွာချမှတ်ထားပါတယ်တရားခွင်ပြီးမှာတော့တရားလိုဖြစ်တဲ့ရန်ကုန်တိုင်းစစ်ဌာနချုပ်ဒုတိယဗိုလ်မှူးကြီးတန်ထွန်းမြင့်ကဒီအမိန့်ပေါ်မှာကျေနပ်မှုရှိတယ်လို့ပြောကြားခဲ့ပါတယ်ဒီအမှုနဲ့ပတ်သက်ပြီးတော့ဒီတရားလိုရဲ့နောက်တစ်ခါတရားလိုပြသက်သေတွေရဲ့ထွက်ဆိုချက်တွေရဲ့နောက်တစ်ခါကျွန်တော်တင်သွင်းထားအထောက်ထားတွေပါဗျာတင်သွင်းထားအထောက်ထားအတန်းချက်စာသားတွေပါတယ်ဓာတ်ပုံမှတ်တမ်းတွေပါတယ်ဗီဒီယိုဖိုင်တွေပါတယ်ဒီအထောက်ထားတွေကဒီဒေါင်းလုံးမျိုးဆက်တန်းချက်ဖွဲ့သားတွေဟာဒီရာသီကြီးဥတွေပုံမှန်95ပါကကြီးပါပြဋ္ဌာန်းချက်တွေကိုဖောက်ပြကျွန်းလွန်ကြောင်းထင်ရှားအပေါ်ပေါက်တဲ့အတွက်ကြောင့်မလို့ရုံးတော့ပြည်တန်းချချင်းဖြစ်ပါတယ်ဒီနှစ်ဧပြီလကမြန်ကုန်မြို့နယ်ကန်းကော်လမ်းမကစိတ်တန်းချလဖိတ်ဆိုင်ရှိမှာဒေါင်းလုံးမျိုးဆက်တန်းချက်ဖွဲ့ကတန်းချက်ထိုးတင်ဆက်ရမှာတက်မတော်သားပုံတရန်တူပပြီးတက်မတော်အပေါ်မှာမလေးမစားပြူရရောက်တဲ့ဆိုတဲ့ဆွဲချက်နဲ့ရန်ကုန်တိုင်းစစ်ဌာနချုပ်ကဒုတိယဗိုလ်မှူးကြီးတန်းထွန်းမြင့်ကတရားလိုပြုတ်လုပြီးတော့တရားစွဲဆိုခဲ့တာဖြစ်ပါတယ်တရားဆွဲဆိုအမှုဝင်ဆိုင်ခဲ့တာ6လကျော်ကြာမြင့်ခဲ့ပြီးတရားလိုနဲ့လူပြတ်တက်တေတွေရဲ့ထွက်ဆိုချက်ကိုသာတရားသူကြီးကအလေးထားခဲ့တယ်လို့တရားဆွဲဆိုခံထားရတဲ့ဒေါင်းတို့မျိုးဆက်အဖွဲ့ဝင်ရှင်တွေကမီဒီယာတွေကိုပြောပါတယ်။ဒါအပြင်အယူခံဝင်သင့်ဝင်သင့်ကိုတန်ကြပ်အဖွဲ့ဝင်များနဲ့တိုင်ပင်ပြီးဆက်လုပ်သွားမယ်လို့လည်းပြောပါတယ်။တရားရုံးကနေပြီးတော့မှတရားလိုနဲ့တရားလိုပြတ်တက်တေတွေရဲ့ထွက်ချက်တွေကိုပဲဇောင်းပေးပြီးတော့မှသုံးသက်သွားတာကိုတွေ့ရတယ်။အဲဆီယမတ်တို့ဒီတက်တင်ကဥပဒေနဲ့မငြင်းညွတ်တဲ့ကိစ္စတွေရှောက်လက်ချက်ပြစ်ထားတဲ့ကိစ္စတွေမှာတော့ဆီယမတ်တို့တရားခံဘက်ကတင်ပြတဲ့အကြောင်းအရာတွေကိုဦးစားပေးပြီးတော့မှမသုံးသက်ဘူးပေါ့ဒါကတော့ထုံးစံပါပဲတရားလိုအနိုင်ပေးကြည့်ရင်အနိုင်ပေးရမယ့်အနေအထားမျိုးဆိုရင်တရားလိုဘက်ကတင်ပြတာတွေကိုဇောင်းပေးပြီးသုံးသက်မယ်တရားခံကိုအနိုင်ပေးကျင်နေဆိုရင်တရားခံဘက်ကတင်ပြတာတွေကိုဦးစားပေးပြီးတော့သုံးသက်မယ်အခုတော့ဆိုလိုတာကတော့တရားရုံးကိုအပြစ်တော့မပြောပါဘူးတော်တော်လည်းပဲအခြေအနေအနေအထားအရာဆိုလို့ရှိရင်တရားရုံးကနေပြီးတော့မှတရားလိုနဲ့လူပြတက်တွေရဲ့ထွက်ချက်တွေနဲ့တက်တွေကန်ထောက်ထားတွေဆောင်ပေးပြီးတော့မှအဲဆုံးဖြတ်သွားတယ်ဆီယမတ်တို့ကအဲ့တက်တွေကန်ထောက်ထားနဲ့ပတ်သက်ပြီးတော့တက်တွေကန်ဥပဒေနဲ့မငြင်းညွတ်ဘူးဆိုတာကိုဆီယမတ်တို့ကအကြိမ်ကြိမ်အဲ့တက်တွေတွေကိုတရားလိုပြတက်တွေတွေကိုမေးတဲ့အခါမှာအကြိမ်ကြိမ်ဆီယမတ်တို့ကမေးခဲ့ဒါပေမဲ့အဲ့ဒီလိုအကြိမ်ကြိမ်မေးခဲ့တယ်အဲ line of defense ကမေးခဲ့တဲ့အပေါ်မှာတော့သုံးသက်ခဲ့ခြင်းမရှိဘူးအဲအဲ့တော့ယင်ဘာသာပြောရရင်တော့တရားရုံးရဲ့အဲဆုံးဖြတ်ချက်ကတော့ဆီယမတ်အနေနဲ့စောကတက်တင်တယ်လို့ဆီယမတ်တော့ယူဆတာပေါ့နော်လက်ရှိအချိန်မှာတော့ဒေါင်းတို့မျိုးဆက်အဖွဲ့ဝင်ခုနှစ်ဦးတို့ကိုပုံမှန်905ကကြီး66ကကြီးတို့နဲ့ဒေဒီယဲမျိုးနဲ့ဖျာပုံမျိုးနဲ့မူဦးပင်မျိုးနဲ့ဘိုးတထောင်မျိုးနဲ့မြန်ရန်ကုန်းမျိုးနဲ့တို့မှာတရားဆွဲဆိုခံထားရတာဖြစ်ပါတယ်။ဒီနေ့မှာတော့ဒေါင်းတို့မျိုးဆက်တန်းချက်အဖွဲ့ဝင်တွေဖြစ်တဲ့မက်ကေခိုင်ထွန်း၊ကိုစီယာလွင်၊ကိုပိုင်ဖြိုးမင်း၊ကိုပိုင်ရဲသူနဲ့ကိုဖိုးသားတို့၅ဦးကိုပုံမှန်905ကကြီးနဲ့တရားဆွဲဆိုခံရတဲ့အမှုကိုမြန်ရန်ကုန်းမျိုးနဲ့တရားရုံးကအမိန့်ချမှတ်ခဲ့တာဖြစ်ပါတယ်။အဲ့တော့သူတို့ဆွဆွဲချက်ထဲမှာကျွန်တော်တို့သူတို့ရဲ့ဂုံတိတ်ကပြက်အောင်သူတို့ရဲ့တက်သားရပုံကန်ချင်းလောင်းကျွန်တော်တို့ကလှုပ်ဆော်ရလို့ပြောတယ်အကယ်၍များသောအဲ့လိုပုံကန်ခဲ့ရဆိုရင်ဒီတက်ကတကယ်ကိုအသုံးမကျတဲ့တက်ပါအခုလောအမိန့်ချလိုက်တဲ့အတွက်လေတက်ပေါ်မှာလူတွေဟာရွှေရှာမုန်းနေတယ်မလို့ကျွန်တော်ယူဆရတယ်အဲ့တော့ကျွန်တော်တို့ဒီကနေ့အမိန့်ချရတဲ့အတွက်ကျွန်တော်တို့ကဘယ်တော့မှဟိုဒီကိစ္စကြီးဆက်အလုပ်တော့မှာမဟုတ်ဘဲနဲ့ဖွဲ့စည်းပုံပြင်ဆင်ရေးနိုင်ငံရေးခန္ဓာကနေတက်ထွက်သွားရတဲ့အတွက်ကိုတန်ချက်နဲ့ရောတခြားပုံစံအမျိုးနဲ့ရောကျွန်တော်ဆက်လက်လှုပ်ဆောင်သွားပါအောင်မယ်အခုလောဆယ်ရောကျွန်တော်နောက်ရင်းတွေဆက်ထွက်ရပါအောင်မယ်နောက်တစ်ပတ်မှာလည်းကျွန်တော်ဒီရုံးချင်းက6ယောက်ကကြီးကိုဆွဲတက်တင်မိတ်ချပါအောင်မယ်